ကျွန်တော်တို့ရဲ့ရှာနေကိုကျေးဇူးအပ်ပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာပရိသတ်များအတွက်ကျွန်တော်တို့ရဲ့ရှာနေမှာဒေဆောင်ပါများနဲ့ဗဟုသုတကြောင့်ရများကိုနေ့စဉ်တင်ဆက်ပေးနေပါတယ်ခင်ဗျာအခုတော်မပြောချင်ပေမဲ့လည်းပဲချိုးကိစ္စမပြောရင်ဟုတ်တယ်လို့ထင်နေမှာဆိုတော့ချိုးဟာလည်းနည်းနည်းပြောလိုက်ပါဦးမယ် တော့ကိုကြီးကိုရာကိစ္စတော့ပုံပုံသိပြောလို့မရှိပါဘူး။နော်ဥမာပုံပုံလို့ကဒီအချို့ကတော့ဒီဘယ်လိုပြောမလဲဆိုတော့မက်ဆန်ဂျာပေါ့အဲမက်ဆန်ဂျာမှာစာပို့တယ်အမှန်တမ်းပြောရင်ကျွန်တော်တို့ဒီမက်ဆန်ဂျာမှာဒီစာပို့တဲ့အဲ့မှာအမေသာအမေသမီးတွေအဲ့မှာလာပြီးတော့ဆယ်တဲ့ရစရာမရှိအောင်ဆယ်တဲ့အမေသာအမေသမီးတွေရှိတယ်အမှန်ပြောရင်တော့ ဒီအမေသာအမေသမီးအဲမွန်ဒီကိုရိုင်းကိုကလာပြီးတော့ဆဲပါတယ်။နော်ဆဲပါတယ်။အဲ့မှာရစရာမရှိအောင်ဆဲပါတယ်။အခုမှအဲမဟုတ်ပါဘူး။နော်။အမ်အပြောလိုက်ရင်တော့လည်းဖတ်မပြတော့ပါဘူး။ဘာလို့ဆိုတော့ဒီအချို့စကားလုံးတွေကတော့ကြိုမကောင်းကြားမကောင်းပါပဲ။တော့ นี่ปะปะซะเสร็จไปแล้วเสร็จแล้วพ่อพ่อรู้ว่าเคสมันไม่ใช่ป่าวเสร็จแล้วก็เคสมันไม่ใช่ป่าวอีตาตรุตรุเยขายุเจเนี่ยตรุเยยงจีหมู่เนี่ยตาตรุก็ตาတော့เสร็จจักตะกูเปีย တချို့ကြတော့ပဖုံးကမကြိုက်တာတစ်ခုရှိတယ်အရင်တော့ကပဖုံးကိုဥဝိရသူနဲ့အဲဥဝိရသူလို့ဖုံးကြီးလို့ပြောရင်လေဘလော့ခ်လိုက်တယ်အမြဲတမ်းဘလော့ခ်နေကြတာစစ်ခွေးတွေအဲ စေပေါ်မှလို့ပြောရင်လေဘလော့ခ်နေကြနော်လူထက်ပါလို့ပြောရင်လေပဲဘလော့ခ်နေကြနောက်ပါတော့အဲ့ဒါကိုတော့ကယုံမဆိုင်နိုင်တော့ကိုယ်လည်းအလုပ်များတယ်နဲ့ကယုံမဆိုင်နဲ့အဲ့ဒါလွတ်ထားလိုက်တာပေါ့နော်အဲခွေးအောင်လည်းထားမကြည့်ပါနဲ့လို့ပြောရတယ်ဒါပေမဲ့အချို့အဲဝိရသူနဲ့ပတ်သက်တဲ့ကိစ္စပြောမယ်ပုံပုံးနဲ့ ဥပိ္ပယသူကပေါမောင်းကသူ့ကိုဘယ်လောက်ပဲဝေဖန်ဝေဖန်အဲပြန်ပြီးတော့တောက်ပြန်လာတော့တခါမှမရှိဘူးတခါမှမရှိပါဘူးเนาะသူ့ကိုဝေဖန်တယ်မတောက်ပြန်ဘူးအရင်တုန်းကဆိုရင်တော့အဲတိတယ်အကောင့်တွေကပေါမောင်းတို့အရင်တုန်းကပေါမောင်းလည်းပေါ်ပေါ်လင်းပြောရင်တော့အခုလူတွေက အခုအကောင့်တစ်ခုပြတ်တဲ့ခါကျတော့ပေါ့အရင်ရေးခဲ့တဲ့စောင်းပါးတွေပြန်မရတော့ဘူးအဲစောင်းပါးတွေကအမိုင်းတိုင်းပြောရင်ဒီအကောင့်၃ခုပြတ်ခဲ့တယ်အဲ၃ခုထဲမှာအကောင့်နှစ်ခုကတော့နိုင်ငံရေးအကြောင်းတော်ပြောခဲ့တယ်နော်တစ်ခုပြတ်ပြီးတော့နောက်တစ်ခုကိုလောက်တာအဲစောင်းပါးတွေကယာကနန်းတော့မကဘူးထောင်ကနန်းလောက်ကိုရှိတယ် အဲအကုန်လုံးအဲစောင်းပါးတွေအကုန်မရတော့ဘူးနော်မရတော့ဘူးအရင်တော့ကဆိုရင်တော့အဲ့မှာအန်ဒီဘက်ကပုံကိုယ်တွေကဖုန်းရေးတဲ့စောင်းပါးတွေကိုစောင်းပါးပေါင်းကြုပ်ဆိုပြီးတော့ထောက်ချင်တယ်ဆိုပြီးတော့ပြောလာတဲ့ပုံကိုယ်တွေရှိတယ်ဖုန်းကမထောက်ပါနဲ့မထောက်ပါနဲ့နော်ဘာကြောင့်မထောက်တယ်လဲဆိုရင်ဖုန်းကအခု NDT ရဲ့လောက်ရတည် မှန်တယ်လို့ယူဆလို့
အခုဒီလိုစာမျိုးရေးတာတနေ့ကျရင်တကယ်လို့ NLD ကအာနာရပြီးတော့လောက်ရတွေမမှန်ဘူးဆိုရင်ဖို့ဖို့ကအာမနာဘူးလို့ပြန်ပြီးတော့ဝေဖန်မယ်ဆိုပြီးတော့အဲ့လူပြောခဲ့တယ်ဘသူလဲမပြောတော့ပါဘူးနော်မပြောတော့ပါနော်ဘာလို့ဆိုအန်နဂျီဘက်ကလူတွေကဘာမှမပြောပါဘူးဘာလို့ဆိုစင်ကာပူက network တွေရှိတယ်ဟိုနယူးယောက်ဘက်က network တွေရှိတယ်ပေါ်လည်းမပေါ်ပါဘူးဘသူလဲလည်းမပြောပါဘူးရှိပါတယ်အရင်တုန်းကရှိပါတယ်နော် energy အောင်နိုင်ရေးလည်းလုပ်ပေးဘူးတယ်အကြံဉာဏ်တွေပေးတယ်ကိုတက်နိုင်တဲ့ဘက်ကကိုနဲ့ရင်းနှီးတဲ့ပုံကိုယ်တွေတစ်စိပြောတယ်ဒါဖောက်ဖွယ်ထားစရာမရှိဘူးဟုတ်ကဲ့ဘာလို့ပေါ်ဖို့တော့ကစစ်အာဏာရှင်ဝါဒကိုမထောက်ခံနိုင်စစ်အာဏာရှင်ဝါဒကိုမထောက်ခံနိုင်ဘူးဒါပေမဲ့စစ်တပ်ကိုစန့်ကျင်နေတာမဟုတ်ဘူးစစ်အာဏာရှင်ဝါဒကိုစန့်ကျင်နေတာအခုလည်းပဲ UNG PDF တွေကိုပေါ်ဖို့ကဝေဖန်တယ်ဆိုတာပုတ်ကူရေးကိုတိုက်ခိုက်တာမဟုတ်ဘူးသောစာစုကြီးရဲ့အိမ်တော်ကြီးကိုတိုက်ခိုက်တာမဟုတ်ဘူး။သောစာစုကြီးရဲ့ဟာရမလာကိုကြီးကိုရာကိစ္စကိုတိုက်ခိုက်နေတာမဟုတ်ဘူး။နော်။နောက်ပြီးတော့ NLT ကခေါင်းဆောင်တွေကိုပုတ်ကိုကြီးအပုတ်ချနေတာမဟုတ်ဘူး။ဘုံဘုရနိုင်ငံကြီးဝေဖန်နေတာ။နော်။အဲ့ဒီဝေဖန်နေတာတူဦးရတဲ့သူနဲ့ဆိုတော့ပေါ်တော့ဦးရတဲ့သူနဲ့လူချင်းလည်းမတွေ့သလိုအယူဆချင်းလည်းမတူဘူးပေါ်တော့အရင်တုန်းက energy ကိုယုံတယ် energy ကအစိုးရဖြစ်ရင်နော်ပြန်မစိုးထွန်းကားတဲ့ပြန်မစိုးတရားထွန်းကားတဲ့ပြည်တော်စုတစ်ခုပေါ်ထွက်လာမယ်ရှင်စောဘူးနဲ့ခိုင်းနှိုင်းပြီးတော့လက်ရှိဖြစ်နေတဲ့ဗီရန်စစ်တီငိမ့်အေးစီပြီးတော့ခင်မီဖွံ့ဖြိုးတဲ့ငိမ့်ချမ်းပါရာတဲ့ဟဲ့တယ်မလားဘူကျောက်အောင်ဆန်းပြီးရင်မတော့ဖို့လိုနိုင်ငံမှာပကံခက်ကဆိုရင်လည်းပဲဗီတော်ဆုံးမဟုတ်ဘူးအင်အားပါတဲ့လူကအဲနဲတဲ့ပတိတရစ်နိုင်ငံတွေကိုလိုက်သိမ်းတာပဲရှိတယ်။လိုက်ပြီးတော့စူးစီးတာပဲရှိတယ်။နော်။နောက်ပြီးတော့ဟန်သာဝရီခေတ်ဆိုပြီးတော့တောင်ငူခေတ်ဆိုပြီးတော့တပင်ရွှေတီတို့ဖိနောင်တို့အဲ့ဒါလည်းပဲပြည်တော်စုနည်းနည်းစံတယ်။ဒါပေမဲ့ပြည်တော်စုမဟုတ်ဘူး။ကုန်းပေါင်တို့ဆိုရင်လုံးလုံးပြည်တော်စုမဟုတ်ဘူး။တကယ်လို့မြန်မာတွေပိုင်းလို့အောက်ပြည်ကိုပိုင်းလို့ပြည်တော်စုလို့ပြောမယ်ဆိုရင်မွန်နေလည်းပဲအင်းဝကိုသိမ်းခဲ့တာပါပဲအင်းဝကိုသိမ်းခဲ့တာပါပဲနော်ဒါပြည့်ဘာပြည့်မွန်ပြည်တော်စုလို့မပြောသတို့သိမ်းခဲ့တာကိုဗျပြည်တော်စုလို့မခေါ်ဘူးပမာတွေကဟန်သာဝရီကိုလာသိမ်းတယ်ဟဲ့မလားအာမြန်မာပြည်တော်စုလို့ပြောမယ်ဆိုရင်မွန်နေလည်းပဲအင်းဝကိုသိမ်းယူတယ်မွန်ပြည်တော်စုလို့ဘာကြောင့်မပြောရလို့ဟာရခိုင်လည်းပဲဟဲ့မလားပဲခူးကိုလာသိမ်းယူတာပါပဲရခိုင်ပြည်တော်စုလို့ဘာကြောင့်မပြောသလိုသဘောပြောတာအဲ့ဒါပြည်တော်စုတွေမဟုတ်ဘူးဒါပေမဲ့190048ခုနှစ်ဟဲ့မလား49ထားလိုက်ပါပြီ policy ပုံရှိကဥပဒေရေးဆွဲတဲ့နှစ်အပင်လုံးစွာကြောက်ချုပ်ဆိုတဲ့နှစ်တွေ February လ13ရက်နေ့12ရက်နေ့နော်အဲ12ရက်နေ့မှာပင်လုံးစွာကြောက်ချုပ်ဆိုခဲ့တယ်လာတော့မယ် February လဆိုတိတ်မကြတော့ပြည်တော်စုနေ့ဆိုပြီးတော့အဲ့
ပိုရောက်အောင်ဆန်းဒီဗမာခေါင်းဆောင်နဲ့အခြားတောင်တန်းဒေသပိုင်းသားခေါင်းဆောင်တွေနော်ပိုရောက်အောင်ဆန်းဥအောင်ဆန်းတယောက်ထဲမှာပူဟုတ်က22ယောက်23ယောက်ရှိအဲ့ဒါစုပေါင်းပြီးတော့ပင်လုံစာချုပ်ကိုလက်မှရေးထိုးကြတယ်တာဟာပြည်တော်စုအမြုတီပမိုးရဲ့ပထဝီနိုင်ငံရေးအရာပထဝီနိုင်ငံရေးနော်တခါမှမရှိခဲ့ဘူးတဲ့စာချုပ်မျိုးအဲပြည်တော်စုရဲ့အမြုတီပပေါခဏသုံးတယ်ခက်ခဏသုံးတယ်ခက်ခဏသုံးတယ်နော်ခက်ခဏသုံးတယ်ပြည်တော်စုအမြုတီဆိုဒါမဲ့ပေါ်ရောက်အောင်ဆန်းကလောက်ကြံခံရတယ်။နောက်ပိုင်းသားခေါင်းဆောင်တွေအခြားလူမျိုးခေါင်းဆောင်တွေလည်းလောက်ကြံခံရတယ်။ကောင်းပြီပြည်တော်စုမဖြစ်ခဲ့ဘူး။တမတ်သားဖက်တယ်ပဲ။ရခဲ့တယ်။အဲ့တော့ဘာပြောလဲဆိုတော့ဒီလောက်နဲ့ခဏယူထားပြီးရင်ကနေဒါလိုပုံစံမျိုးငါတို့လောက်ပြမယ်ဆိုပြီးတော့ပြောခဲ့တယ်မလောက်ဘူး။ဒါကြောင့်10နှစ်ပြည့်တဲ့အခါကျတော့ပြဿနာတက်ရောနော်ပြည်တော်စုစစ်စစ်မဖြစ်ခဲ့ဘူးကဲတော်အောင်ဆန်းစုကြည် NLD ခဏမလားသူတို့ကပီလောစာချုပ်ကိုလေးစားတဲ့ပါတီဖြစ်တယ်ကိုပိုင်ပြတ်သန်းခွင့်နဲ့ဒန်တူရေးကိုအသိအမှတ်ပြုတဲ့ပါတီဖြစ်တယ်အဲ့တုန်းကပြောတာနော်ဟိုမေတ္တရထကြီးညာချက်တို့မာနေပလောကြီးညာချက်တို့ရှီကုံတိုင်းကြီးညာချက်ကတော့ထားလိုက်ပါတော့ဟဲ့တယ်မလား NUC NCTCC မှာရေးဆွဲခဲ့တဲ့ Federal Policy ပုံစံကဥပဒေ NLD ပါခဲ့တယ်ဟဲ့တယ်မလားစစ်မှန်တဲ့ Federal တစ်ခုဖြစ်လာဖို့ပန်လိုက်ထန်ချထားတဲ့ပါတီဖြစ်တယ်အဲဒီတော့ကဒီတော့ဖဖို့တို့ဒီပါတီကိုမထောက်ခံပဲနဲ့ဘယ်ပါတီကိုထောက်ခံရမှာတော့ဒီတော့ဖဖို့တို့ကအဲဒီတော့ကဘာပြီးတော့အကြံပြုခဲ့တယ်လဲဆိုရင်ဘာတွေရေးခဲ့တယ်လဲဆိုရင်ပြည်တော်စုအစီမှာ NLD 9အောင်ကြိုးစားပါပြည်တော်စုအစီနဲ့ပိုင်း9တိုင်းမှာ NLD 9အောင်ကြိုးစားပါပြည်နယ်ခုနှစ်ခုမှာတိုင်းသားပါတီနဲ့အပြေးယူလုပ်ပြီးတော့ပြည်နယ်လွှတ်တော်နဲ့ပြည်နယ်အစိုးရကိုတိုင်းသားတွေနဲ့လက်ထဲမှာထားရှိဖို့အဲ့ဒီ NLD ရဲ့ဗဟိုအစိုးရနဲ့ပြည်နယ်မှာရှိတဲ့တိုင်းသားပါတီကိုစုပေါင်းပြီးတော့ဖွဲ့စည်းပုံအခြေခံဥပဒေကိုပြုတ်ပြင်ဖို့ပြောခဲ့တယ်ရေးခဲ့တယ်မှတ်မိတယ်ဒါပေမဲ့လက်မခံNLD အဲ့လိုလုပ်မယ်ဆိုရင် NLD ကမဲနေသွားမယ် NLD ကမကြောတတိမဖြစ်ဘူးဆိုရင် policy ပုံရှိကဥပဒေပြင်ဖို့မဖြစ်နိုင်ဘူးဟာမလားကြာဖို့တွေကိုရှောင်းမှကြောက်တယ်စစ်တပ်ရဲ့95ရဲ့ကတော့ကိုစလေဟာမလားအဲ့ဒါကိုစိတ်ပူတယ်ဒါကြောင့်တိုင်းသားပါတီတွေကိုပြိုင်မယ်အပြေးယူမလုပ်နိုင်ဘူးအဲ့ဒါ2015ကဲကောင်းပြီ။ဟိုအောင်နိုင်ရေးဟဲ့မလား။ energy အောင်နိုင်ဖို့အများကြီးရေးတယ်ပုံပေါ်က။ဒါပေမဲ့ဟဲ့မလား။ခါတိတဲ့အတိုင်းပဲ။နော်။တိတဲ့အတိုင်းပဲ။ဟုတ်ကဲ့။အခုအစီမပြေတဲ့ခါကျတော့အစီမပြေတော့ဟုတ်ကဲ့ငိုကလေးပြောထားလိုက်တယ်နော်အာနာရပြီးတော့မဟုတ်တာတွေလုပ်မယ်ဆိုရင်ဘသူမျက်နှာကိုမထောက်ဘူးဝေဖန်မယ်ဆိုတဲ့စကားနောက်ဘုန်းကဘသူကမှသစ္စာမထားဘူးဘသူအပေါ်ကမှသစ္စာမရှိဘူး
ကိုယ့်ရဲ့ကလောင်အပေါ်မှာပဲသစ္စာရှိမယ်ဆိုတော့ခဏခဏယူတယ်